မင်္ဂလာပါခင်ဗျာ e-square b computer မှာကြိုဆိုပါရစေ။ကျွန်တော်ကတော့နိုင်လင်းထောင်းပါ။ကျွန်တော်ကအခုဒီရက်သင်ခန်းစာလေးမှာဆိုရင်တော့ Microsoft Word နဲ့ SciSite တွေပြုလုပ်တဲ့အခါစာစီဒီဇိုင်းတွေဖန်တီးတဲ့အခါမျိုးမှာကျွန်တော်တို့ပုံမှန်ရေးနေကြစာလုံးပုံစံလေးတွေမဟုတ်ဘဲနဲ့ dotted line စာလုံးပုံစံလေးတွေရအောင်ဘယ်လိုမျိုးရေးလို့ရလဲဆိုတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးသွားမှာဖြစ်ပါတယ်။ဒါလေးတွေကိုလက်တွေ့ပြပေးဖို့ရအတွက် Microsoft Word software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ်။Microsoft Word software ပွင့်လာပြီဆိုရင်တော့ကျွန်တော်တို့ blank document ဆိုတဲ့ထဲကိုဝင်ပေးရမှာဖြစ်ပါတယ်။ blank document ဆိုတဲ့ထဲကိုဝင်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့စာရွက်လေးတစ်ရွက်အနေနဲ့ default အနေနဲ့ရောက်ရှိလာတာကိုတွေ့ရပါတယ်။ကျွန်တော်တို့က Microsoft Word မှာ SciSite တွေစပြီးတော့မှပြုလုပ်တော့မဲ့အချိန်မှာဆိုရင်စာတွေကိုဘာမှမရေးခင်ကိုယ်အသုံးပြုမဲ့စာရွက် site လေးတွေကိုကျွန်တော်တို့ချိန်ပေးဖို့လိုပါတယ်။လက်ရှိကျွန်တော်တို့ blank document ဆိုတဲ့ထဲကိုဝင်လိုက်တာနဲ့တပြိုင်နက်သူ့လိုလိုစာရွက်လေးတစ်ရွက်ရောက်လာတယ်ဒီရက်ရောက်လာတဲ့စာရွက်လေးကကျွန်တော်တို့ A4 စာရွက်လားလီကယ်စာရွက်လားဆိုတာကိုကျွန်တော်တို့မသိသေးတဲ့အတွက်လျှောက်ဆိုတဲ့ထဲကိုဝင်ပြီးတော့မှ site ဆိုတဲ့နေရာလေးမှာကိုယ်အသုံးပြုမဲ့စာရွက် site လေးကိုမှန်ကန်အောင်ချိန်ပေးရမှာဖြစ်ပါတယ်။ကျွန်တော်ကတော့ဒီမှာကနမူနာပြပေးမှာဖြစ်တဲ့အတွက် A4 စာရွက်လေးကိုတစ်ချက်လောက်ရွေးလိုက်ပါမယ်။ Orientation ကိုတော့စာရွက်ကိုအထောင်လိုက်လေးပဲလိုချင်တာဖြစ်တဲ့အတွက် Portrait ဆိုတာလေးပဲရွေးလိုက်ပါမယ်။ Margin ကိုတော့ကျွန်တော်တို့တစ်လက်ပပလေတလမစီပဲလိုချင်တာဖြစ်တဲ့အတွက်ဒီမှာ normal ဆိုတာလေးကိုကျွန်တော်တို့ရွေးလိုက်ပါတယ်ရွေးပြီးသွားပြီဆိုရင်တော့အခုလောဆယ်ကျွန်တော်တို့ကကာစာလေးချပြီးတော့မှဒီမှာကျွန်တော်တို့စာရွေးရိုက်တယ်ဆိုရင်တော့ပုံမှန်စာလုံးလေးတွေပဲကျွန်တော်တို့ဖြစ်နေပါလိမ့်မယ်ကျွန်တော်တို့ရေးချင်တဲ့စာလုံးလေးတွေကပုံမှန်စာလုံးလေးတွေမဟုတ်ဘဲနဲ့ dotted line ပုံစံစာလုံးလေးတွေလိုချင်တာဖြစ်တဲ့အတွက်အခုလိုမျိုးကျွန်တော်တို့ကကာစာချပြီးတော့မှတန်းပြီးတော့မှစာရွေးကိုရိုက်လို့မရပါဘူးဒါကြောင့်ကျွန်တော်တို့ကဘာနဲ့သွားပြီးတော့ရိုက်မလဲဆိုတော့ insert ဆိုတဲ့တက်ထဲကိုဝင်ပေးရပါတယ်ဒီထဲကနေပြီးတော့မှကျွန်တော်တို့ Word App ဆိုတဲ့နေရာလေးကိုတွေ့အောင်ရှာပေးရပါမယ် Microsoft Word Office version လေးတွေကတစ်ခုနဲ့တစ်ခုမှာနေရာအထားအသုံးလေးတွေအပြောင်းအလဲလေးတွေရှိတတ်တဲ့အတွက်ကျွန်တော်တို့ဒီထဲကနေပြီးတော့မှ Word App ဆိုတာလေးကိုကျွန်တော်တို့တွေ့အောင်ရှာပေးရပါမယ်ရှာပြီးသွားပြီဆိုရင်တော့ဒီထဲမှာကျွန်တော်တို့ကဒီ App ပုံစံလေးကိုကလစ်တစ်ချက်နှိပ်ပြီးတော့မှကျွန်တော်တို့ယူပေးလိုက်ပါမယ်အဓိကကတော့ကျွန်တော်တို့ tab frame လေးယူပြီးတော့မှကျွန်တော်တို့စာရိုက်မှာဖြစ်ပါတယ်အခုလိုမျိုးလေးကျွန်တော်တို့ကဒီမှာ tab frame လေးတစ်ခုယူပြီးသွားပြီဆိုရင်တော့သူ့ရဲ့ site တွေကိုကျွန်တော်တို့ကဘေးဘက်တွေအထက်အောက်တွေကျွန်တော်တို့အခုလိုမျိုးမောက်နဲ့ဆွဲချဲလိုက်လို့ကျွန်တော်တို့ရပါတယ်ပြီးသွားပြီဆိုရင်တော့သူ့ရဲ့ font စလုံး site ကိုလည်းကျွန်တော်တို့ဒီမှာ home tab ထဲကနေပြီးတော့မှ font site ကြီးတဲ့နေရာလေးမှာကိုယ့်ရဲ့စိတ်တိုင်းကျ font စလုံးပုံစံလေးတွေကိုအကြည့်အသေးကျွန်တော်တို့ချိန်ပေးလို့ရပါတယ်ဒါလေးတွေအားလုံးချိန်ပြီးသွားပြီဆိုရင်တော့ဒီထဲမှာကိုရေးချင်တဲ့စာလုံးလေးတွေကိုကာစာချပြီးတော့မှကျွန်တော်တို့ရေးလို့ရပါတယ်။ဒါကြောင့်ကျွန်တော်တို့ကာစာလေးချပြီးတော့ control A နဲ့ select all ပေးပါမယ်။ဒီမှာတော့ကျွန်တော်ကအလွဲတကူအနေနဲ့ ABCD ဆိုပြီးတော့မှစာလုံးလေးတွေရေးလိုက်ပါမယ်။ပြီးရင်တော့သူ့ကိုကျွန်တော်တို့က font size လေးနည်းနည်းလေးကြီးမှဖြစ်တဲ့အတွက်စာလုံး font size လေးကိုကျွန်တော်တို့အနည်းငယ်ကျွန်တော်တို့ကြီးလိုက်ပါမယ်။စာလုံးတွေကအခုလိုမျိုးကျွန်တော်တို့အောက်ဘက်အချမ်းကိုဝင်သွားတယ်ဆိုရင်တော့ဒီရဲ့ pointer လေးကနေပြီးတော့မှအောက်ကိုအခုလိုမျိုးလေးဆွဲချလိုက်ပါမယ်။ဒါလေးကျွန်တော်တို့ကရသွားတဲ့အချိန်မှာအခုလောလောဆယ်တော့စကလုံးလေးတွေကပုံမှန်အတိုင်းပဲရှိနေသေးတယ်။ဒါကိုကျွန်တော်တို့က dotted line ပုံစံလေးတွေရအောင်ဖန်တီးမှဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ကဘားဒန်းလေးမှာကလစ်တစ်ချက်နဲ့ဆက်လက်လေးပေးပြီးသွားပြီဆိုတာနဲ့အပေါ်မှာကျွန်တော်တို့ shape format ဆိုတဲ့တက်လေးတစ်ခုတိုးလာတာကိုတွေ့ရပါလိမ့်မယ်။ဒါကြောင့်ကျွန်တော်တို့ကဒီမှာ shape format ဆိုတဲ့အထဲကိုဝင်လိုက်ပါမယ်။ဝင်ပြီးသွားပြီဆိုရင်တော့ဒီမှာ WordPress style ဆိုတဲ့နေရာလေးမှာအပေါ်မှာကျွန်တော်တို့ tab face ဆိုတဲ့နေရာလေးရှိပါတယ်။အဲ့ဒီနေရာလေးမှာ click တစ်ချက်နှိပ်ပြီးတော့မှ no face ဆိုတာလေးကိုကျွန်တော်တို့ရွေးခဲ့လိုက်ပါမယ်။ tab face ဆိုတာကတော့အဓိကအဖြစ်စလုံးတွေရဲ့အယောင် color ကိုကျွန်တော်တို့ထည့်ချင်တဲ့အခါမှာအသုံးပြုပါတယ်။ကျွန်တော်တို့ကဒီရဲ့စလုံးလေးတွေမှာလုံးဝအယောင် color မထည့်ချင်တာဖြစ်တဲ့အတွက် tab face ဆိုတဲ့နေရာလေးတွေကိုဝင်ပြီးတော့မှNo face ဆိုတာလေးကိုရွေးခဲလိုက်တာဖြစ်ပါတယ်ပြီးပြီဆိုရင်တော့တည့်ရအောင်နာလေးမှာရှိတဲ့တက်အောက် line ဆိုတဲ့ဘောက်လေးတဲကိုကျွန်တော်တို့ဘေးရမြားလေးတဲကိုတစ်ချက်လောက်နှိပ်ပြီးတော့ဝင်လိုက်ပါမယ်တက်အောက် line ဆိုတာကတော့ကျွန်တော်တို့ဒီရဲ့ရေးထားတဲ့စကလုံးတွေရဲ့အပြင်ဘေးပေါင်အယောင်လေးတွေကိုကျွန်တော်တို့ပြောတာဖြစ်ပါတယ်အခုလောလောဆယ်ကျွန်တော်တို့ကအပြာယောင်လေးဝင်နေတယ်သူ့ကိုကျွန်တော်တို့ကပုံမှန်အတိုင်းအမဲယောင်လေးပဲထားချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ automatic ဆိုတာလေးကိုရွေးပေးလိုက်တယ်ဆိုရင်စကလုံးလေးတွေကကျွန်တော်တို့အမဲယောင်လေးပြောင်းသွားတာကိုတွေ့ရပါလိမ့်မယ်ပြီးပြီဆိုရင်တော့ဒီရဲ့ကျွန်တော်တို့တက်အောင် line ဆိုတဲ့အထဲကိုဝင်မယ်ဒီရဲ့စလုံးလေးတွေမှာကျွန်တော်တို့သူ့ရဲ့စတုပ်လေးတွေကိုအထူအပားပြေကျင်နေဆိုရင်တော့ weight ဆိုတဲ့နေရာလေးတွေကိုကျွန်တော်တို့ဝင်ပြီးတော့မှနည်းနည်းလေးကျွန်တော်တို့ထူတဲ့နေရာလေးကိုကလစ်တစ်ချက်နှိပ်ပြီးတော့ရွေးလိုက်ပါမယ်
ပြီးရင်တော့ဒီထဲကိုပြန်ဝင်ပါမယ်ကျွန်တော်တို့ကစလုံးတွေကိုပုံမှန်စလုံးပုံစံအတိုင်းမဟုတ်ဘဲနဲ့ဒေါတလိုင်းပုံစံလေးတွေဖန်တီးကျင်တာဖြစ်တဲ့အတွက်အောက်မှာရှိနေတဲ့ကျွန်တော်တို့ကဓာတ်ဆိုတဲ့ထဲကိုဝင်ပြီးတော့မှဒီထဲကနေပြီးတော့မှကိုယ့်ရဲ့စိတ်တိုင်းချဒေါတလိုင်းပုံစံလေးတွေအများကြီးပဲရှိတယ်အဲ့ထဲကနေပြီးတော့မှကိုယ်ကြိုက်နဲ့တက်တဲ့ပုံစံလေးတွေအသုံးပြုလို့ရပါတယ်ကျွန်တော်ကတော့ဒီရဲ့ပုံစံလေးပဲသဘောကျတာဖြစ်တဲ့အတွက်သူ့ကိုကလေးတစ်ချက်နှိပ်ပြီးတော့မှဒီမှာစလုံးလေးတွေကိုဒေါတလိုင်းပုံစံအနေနဲ့ပြောင်းလဲလိုက်မှာဖြစ်ပါတယ်ဒီရဲ့နီလန်းကိုအသုံးပြုပြီးတော့မှ Microsoft မှာစလုံးတွေကိုကျွန်တော်တို့ဒေါတလိုင်းပုံစံအနေနဲ့ကျွန်တော်တို့ရေးလို့ရမှာဖြစ်ပါတယ်ဒီထဲကနေပြီးတော့မှ weight ဆိုတဲ့ထဲကိုဝင်မယ်နည်းနည်းလေးကျွန်တော်တို့သိတော့အောင်ဒီရဲ့ကောင်လေးကိုကျွန်တော်တို့ရွေးလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ကြည့်လို့ကောင်းတယ်အနေထားလေးကိုရသွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့လောလောဆယ်အင်္ဂလိပ်စကားလုံးကိုကျွန်တော်တို့ကဒေါတလိုင်းပုံစံအနေနဲ့ကျွန်တော်တို့ရေးထားတဲ့နီလန်းလေးဖြစ်ပါတယ်ပြီးရင်နောက်ထပ်ကျွန်တော်တို့မေးထားတာလေးလည်းရှိတယ်မြန်မာစာစကားလုံးလေးတွေကိုအခုလိုမျိုးကျွန်တော်တို့ dotted line ပုံစံလေးတွေဖန်တီးလို့ရလားဆိုရင်ကျွန်တော်တို့ဖန်တီးလို့ရပါတယ်ဒါဆိုကျွန်တော်တို့နောက်ထပ်မြန်မာစာစလုံးလေးကိုကျွန်တော်တို့ dotted line ပုံစံအနေနဲ့ဖန်တီးချင်တာဖြစ်တဲ့အတွက် insert ဆိုတဲ့တက်သေးကိုဝင်ပါမယ်ပြီးရင်တော့ wire ဆိုတဲ့ထဲကိုဝင်ပြီးတော့မှဒီမှာကျွန်တော်တို့က tab frame လေးတစ်ခုလောက်ကျွန်တော်တို့ယူခဲ့လိုက်ပါမယ်သူ့ရဲ့ button လေးရနေပြီးတော့အောက်ကိုနေရာလေးရွှေ့ခဲ့လိုက်မယ်ပြီးရင်တော့ဒီကောင်လေးကိုကျွန်တော်တို့ကဘေးတွေကိုဆွဲချယ်ပြီးတော့မှအနှဲငယ်ကျွန်တော်တို့ site လေးတွေကိုချိန်ပေးခဲ့လို့ရပါတယ်။ပြီးရင်တော့သူ့ကိုကျွန်တော်တို့ကမြန်မာစာစကားလုံးလေးရေးမှဖြစ်တဲ့အတွက် home deck ထဲကဖောင်ပြောင်းတဲ့နေရာလေးမှာကျွန်တော်ကတော့ဒီမှာကနမူနာအနေနဲ့ပြည်တော်စုဖောင်လေးနဲ့ပဲတစ်ချက်လောက်ပြပေးမှဖြစ်တဲ့အတွက်ဖောင်ပြောင်းတဲ့နေရာလေးမှာပြည်တော်စုဖောင်လေးရွေးထားခဲ့ပါတယ်။ပြီးရင်တော့ကျွန်တော်တို့က control ရင်းနဲ့ select all လေးပေးလိုက်ပါမယ်။ပြီးပြီဆိုတာနဲ့ကျွန်တော်တို့ကမြန်မာစာရိုက်မှဖြစ်တဲ့အတွက်ကီးဘုတ်မှာကျွန်တော်တို့ကဗမာမြန်မာဘာကျူရဲ့ order ကီးဘုတ်လေးပြောင်းပေးထားလိုက်ပါမယ်ပြီးရင်တော့ဒီမှာကျွန်တော်တို့စာလေးတွေစပြီးတော့ရိုက်ကြည့်လိုက်ပါမယ်မင်္ဂလာပါဆိုပြီးတော့မှကျွန်တော်ရေးလိုက်ပါမယ်အခုရေးထားတဲ့စာလုံးလေးကိုကျွန်တော်တို့ကဖောင်စာလုံးစိုက်ကြီးကျင်တာဖြစ်တဲ့အတွက်သူ့ရဲ့ဘာဒန်လေးမှာကလစ်တစ်ချက်နှိပ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဖောင်စိုက်ကိုအနှဲငယ်ကျွန်တော်တို့ကြီးလိုက်ပါမယ်တိတာထင်ရှားအောင်ဘိုးလေးထည့်ခဲ့လိုက်ပါမယ်ပြီးပြီဆိုရင်တော့ဒီရဲ့စလုံးလေးကိုကျွန်တော်တို့ကအပေါ်မှာရေးထားတဲ့ ABCD လိုမျိုးပဲ dotted line ပုံစံလေးဖန်တီးချင်တာဖြစ်တဲ့အတွက် shape format ဆိုတဲ့အထဲကိုကျွန်တော်တို့ဝင်ပါမယ်။ပြီးရင်တော့ tab face ဆိုတဲ့နေရာလေးတဲကိုဝင်ပြီးတော့မှ no face ဆိုတာလေးကိုရွေးခဲ့လိုက်ပါမယ်။ပြီးရင်တော့အောက်မှာရှိတဲ့ tab outline ဆိုတဲ့အထဲကိုဝင်ပြီးတော့မှ color ကိုအမဲရောင်လေးပဲထားချင်တာဖြစ်တဲ့အတွက် automatic ဆိုတာလေးကိုကျွန်တော်တို့ရွေးပေးခဲ့ပါမယ်။တကယ်လို့ကိုကကြိုက်နေတဲ့ color အရောင်လေးထားချင်တယ်ဆိုရင်လည်းကိုကြိုက်နေတဲ့ color အယောင်လေးတွေကိုကျွန်တော်တို့ရွေးပြီးတော့မှအသုံးပြုလို့ရပါတယ်လောလောဆယ်ကျွန်တော်ဒီမှာအနီအောင်လေးပေးခဲ့လိုက်ပါမယ်ပြီးရင်တော့သူ့ရဲ့ stroke color လေးကိုကျွန်တော်တို့ကနည်းနည်းလေးထူအောင်ပြုတ်လို့မှဖြစ်တဲ့အတွက် white ဆိုတဲ့ထဲကိုဝယ်ပြီးတော့မှဒီထဲကနေပြီးတော့နည်းနည်းလေးသိတာထင်ရှားတဲ့ထူတဲ့နေရာလေးကိုကျွန်တော်တို့ click ထောက်လိုက်ပါမယ်ပြီးပြီဆိုရင်တော့ဒီရဲ့စလုံးလေးကိုကျွန်တော်တို့က dotted line ပုံစံလေးတွေဖန်တီးมาဖြစ်တဲ့အတွက်တောက်လိုက်ဆိုတဲ့ထဲကိုပဲဝင်ပြီးတော့မှတက်ဆိုတဲ့ထဲကိုဝင်နေဒီထဲကနေပြီးတော့မှကိုကြိုက်နေတဲ့ dotted line ပုံစံလေးတွေကျွန်တော်တို့ရွေးချယ်လိုက်တဲ့ဆိုရင်တော့အခုလိုမျိုးစလုံးလေးတွေကကျွန်တော်တို့ dotted line ပုံစံအနေနဲ့ရရှိသွားတာကိုတွေ့ရပါလိမ့်မယ်ဒီနီလန်းကိုအသုံးပြုပြီးတော့မှကျွန်တော်တို့ Microsoft မှာစာစီဒီဇိုင်းတွေဖန်တီးတဲ့အခါမျိုးမှာအခုလိုမျိုးကျွန်တော်တို့စလုံးဒီဇိုင်းအလှလေးတွေကျွန်တော်တို့ dash line ပုံစံလေးတွေနဲ့ရှင်းထားတဲ့ပုံစံလေးတွေကိုဖန်တီးနိုင်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အတိတ်အဖြစ်ပုံမှန်စာစီစာရေးလုပ်တဲ့သူတွေတော့သိပြီးတော့မတော်မှုပေါ့နော်ကျွန်တော်တို့ရုံးနေကိုယ့်ရဲ့ company တွေနေရန်လေးတွေမှာကျွန်တော်တို့ဘေးပေါင်ကနုတ်လေးတွေနဲ့စလုံးဒီဇိုင်းအလှလေးတွေဖန်တီးပြီးတော့မှနေရန်လေးတွေမှာကျွန်တော်တို့ကက်ချင်တဲ့အခါမျိုးမှာဆိုရင်တော့ကျွန်တော်တို့စာစီဒီဇိုင်းလေးတွေဖန်တီးတဲ့အခါမှာဒီရဲ့အသုံးပြုပုံလေးတွေကအရင်အသုံးဝင်မယ်လို့ထင်ပါတယ်ဒါလေးကိုကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်တင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုယ်လည်းအမှန်တကယ် Microsoft ထဲမှာအခုလိုမျိုးစလုံးပုံစံလေးတွေကိုကိုယ်ကိုယ်တိုင်ဖန်တီးတဲ့နေပြီကိုယ်ကိုယ်တိုင်ရေးတဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DOND dance ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာဒါမှကျွန်တော်တင်ပေးတဲ့သင်ခန်းစာလေးတွေကိုဘယ်သူတွေကတော့ like ပြီးတော့မှလေ့ကျင့်နေပါတယ်လေ့လာနေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ